ဒီကနေ့သာသနာတော်နှစ်2562ခုကောဇာတကေ1389ခုရာသုလာဇာ10ရက်2019ခုနှစ်စနေလပိုင်း29ရက်ဗုဒ္ဓဟူးနေ့ယနေ့ခင်ခါကာလမှာရန်ကုန်တိုင်းဒေသကြီးလေကူးမြို့နယ်ရှိမတင်ကျေးဝါတစ္ဆာရွှေစီကျောင်းတဲ့တွင်ပါစဉ်ကျင်းပကြတဲ့ခொနည်းတာတတိပဌံဘာဝနာပွားများအထောက်ကြတဲ့တရားစခန်းမှာတတိပဌံဘာဝနာတရားတော်များပွားများကြဖို့ရောက်ရှိလာကြတဲ့အလုံးသောတရားတော်မှာပေါင်းသူတော်ပေါင်းတို့ကိုဥယျာဉ်တို့ဒီကနေ့လူတရားစကားမျိုးပြောကျင်တော့ဆိုတော့ဓမ္မပဒပါဠိတော်မှာလာရှိတဲ့ဂါထာတော်လေးတွေရဲ့အကြောင်းကိုပြောကျင်ပါတယ်နိကေ၅ရက်တည်းမှာခௌတကနိကေဆိုတာပေးတဲ့လို့ကြားဖို့တယ်သုတ်တန်တူတူလေးတွေစုထားတဲ့အပေါင်းအစုပါဠိတော်ကြီးပေါ့အဲ့ဒီခௌတကနိကေထဲမှာဓမ္မပဒပါဠိတော်ဆိုတာကအုပ်စုတစုအနေနဲ့သံဃာယနာတင်ထားကြတယ်ပေါ့ဥဒံပါဠိတော်တို့သုတ္တနိပတ်ပါဠိတော်တို့ထေရဂါထာထေရီဂါထာအစရှိတဲ့တရားဒေသနာတော်တော်များများဟာခௌတကနိကေထဲမှာပေါင်းစုပြီးတော့သံဃာယနာတင်ကြတာတော်ဒီဓမ္မပဒပါဠိတော်ဆိုတာလေးကအလွန်တရာမှနာမည်လည်းကြီးတယ်ဟိုလူလောကအတွက်အလွန်တရာမှလည်းပဲအကျိုးကြီးစုများတဲ့လူကြိုက်အများဆုံးသာသနာပြုတရားတော်လို့အဲ့ဒါလို့ပညာရှင်တွေကသတ်မှတ်ကြတယ်ဒီဓမ္မပဒပါဠိတော်ကိုဓမ္မပဒပါဠိတော်ဆိုတာကဂါထာလေးတွေရှုထားတာဂါထာပေါင်း423ဂါထာရှိတယ်သူကတူရာလေးတွေရှုပြီးတော့မှတ်တမ်းတင်ဝက်ကပါဠိလိုတူရာလေးတွေရှုထားတာအစုအစုအရာဥရှင်တို့ယမကဝက်ဆိုပြီးတော့အစုံစုံဟောထားတဲ့ဒေသနာလေးတွေကိုရှုထားတာရှိတယ်အပမာဒဝက်ဆိုပြီးတော့အပမာဒမမိမလျော်ခြင်းနဲ့ဆက်ရှင်တဲ့တရားဒေသနာလေးတွေစုထားတာရှိတယ်စိတ်တဝဲဆိုပြီးတော့စိတ်တွေအကြောင်းပြောထားတဲ့ဂါထာလေးတွေကြီးစုထားတာလည်းရှိတယ်ပုပ္ဖဝဲဆိုပြီးတော့ပန်းနေနဲ့ပတ်သက်ပြီးတော့ပန်းနေနဲ့ဥမာပေးပြီးတော့ဟောထားတဲ့ဒေသနာလေးတွေစုထားတာလည်းရှိတယ်နော်ဘာလဝဲတို့ပန္တိတဝဲတို့ဘိက္ခုဝဲတို့အရဟန္တဝဲတို့ဟုတ်လားဗုဒ္ဓဝဲတို့အဲ့ဒါလိုမျိုးဥရှင်တို့တူရာလေးတွေစုထားတာအပေါင်းအစု26စုရှိတယ်ဒီဓမ္မပဒအလွန်တရာမှလည်းပဲတမိုင်းကြောင်းအစဉ်လာကြီးတယ်တဲ့ဒီဓမ္မပဒပါဠိတော်ဟာဦးဇင်းတို့အတောကမင်းကြီးကိုတိုင်းကိုဌာနသာသနာပြုလွတ်ပြီးတော့ကမ္ဘာလောကကြီးကိုမြတ်စွာဘုရားရဲ့အစအုံးမှသာသနာတွေပြန့်ပွားအောင်ဆောင်ရွက်နိုင်စွမ်းရှိတဲ့နောက်တတိဓမ္မတောကမင်းကြီးရဲ့လို့ဖြစ်လာဖို့အတွက်နဂိုတုံးကစန္ဒာတောကမင်းရှုပြီးတော့အလွန်ချမ်းထမ်းတဲ့မင်းသမားအနေကနေတတိဓမ္မတောကမင်းကြီးရဲ့လို့သာသနာပြုမင်းကြီးဖြစ်လာဖို့အတွက်ဒီဓမ္မပဒပါဠိတော်မှာလာရှိတဲ့ဂါထာလေးကိုနားရလို့အဲ့လိုကြောင်းလဲသွားတာလို့ဆိုတယ်နောက်ပြီးတော့ဦးဇင်းတို့အနောထာမင်းကြီးဆိုရင်လဲမြန်မာနိုင်ငံတဏ္ဍတလျာထေရဝါဒဗုဒ္ဓသာသနာထွန်းကားအောင်ပြန့်ပွားတဲ့နေရာမှာပြန်ပွားအောင်စူးစမ်းအထောက်တဲ့နေရာမှာအလွန်တရာမှအကျိုးကျေးဇူးများတဲ့မင်းကြီးပေါ့အဲ့ဒီနောထာမင်းကြီးလည်းပဲရှင်အရဟံမထေရကဒီဓမ္မပဒပါဠိတော်မှာလာတဲ့ဂါထာလေးကိုဟောပြလို့အဲ့ဒါလိုထူးခြားတဲ့မင်းကောင်းမင်းမြတ်တစ်ပါးအဖြစ်ကိုပြောင်းလဲသွားတာအဲ့ဒီဂါထာလေးလည်းပေးတဲ့တို့ကြားဦးတယ်အပမတော်အမတံပဒံပမတော်မိစုနောပဒံအပမတ္ထာနမိယန္တိရေပမတ္ထာယထာမတ္ထာကြားဦးတယ်နော်မမေ့မလျော့မပေါ့မဆသတိနဲ့နေခြင်းသည်မတေရန်နိဗ္ဗာန်ရခြင်းရဲ့အကြောင်းတဲ့
မိမိရောရောပေါ်ပေါ်ဆာသာတတိကင်းပြီးတော့နေခြင်းကတော့အဖန်ဖန်တရားခြင်းရဲ့အကြောင်းနဲ့မမိမလျော့နေကြတဲ့ပုံကိုယ်တွေဟာမိမိလျော့နေကြတဲ့ပုံကိုယ်တွေတေကြတယ်လို့အသေးစိုးနဲ့တေရတယ်ဆိုတာမရှိဘူးတဲ့ဒါကြောင့်မမိမလျော့နေတဲ့လူနဲ့မိမိရောရောနေတဲ့လူရဲ့တေခြင်းတရားဟာဘလို့မှမတူဘူးလို့အဲ့ဒီကထာလေးကအဲ့လိုကျင့်ပြတ်နဲ့နေတဲ့အတိပ္ပယ်တွေကိုအကျုံးဝင်စေတယ်ဓမ္မပဒပါဠိတော်မှာမှတ်တမ်းတင်ထားတဲ့ဂါထာလေးတွေကပြောရရင်ပါဠိကဗျာလေးတွေပဲအလုံးမနှစ်သက်မြတ်လို့ဇာကောင်းတယ်။နောက်အတော့ကမင်းကြီးဆိုရင်လည်းပဲသူ့ရဲ့ဒူနိရောဓသာမဏေကဒီဂါထာလေးကိုဟောလို့ပဲသူလည်းပဲပြောင်းလဲသွားတာ။နောက်ဦးဇင်းတို့ဒီဘက်ခေတ်မှာဒီဓမ္မပဒပါဠိတော်နဲ့တွေ့ရလို့ဘာသာကြားတွေကနေပြီးတော့ဗုဒ္ဓဘာသာဖြစ်သွားတာလေ။ဘုရားဘာသာမှာတာမန်ဘုရားဘာသာမူဖဲနဲ့တော့ယဟန်တော်တွေဖြစ်သွားတာတွေတောင်ရှိတယ်။လွန်ခဲ့တဲ့ဦးဇင်းတို့နှစ်ပေါင်း100နေပါလောက်ကထင်ရှားကြော်ကြားခဲ့တဲ့အီတလီဖုန်းတော်ကြီးဥလောကနာထဆိုတာနော်အသက်ကြီးတဲ့ပုဂ္ဂိုလ်တွေဆိုရင်ကြားဖို့မယ်ထင်တယ်နော်။အဲ့ဒီဆရာတော်ကြီးဥလောကနာထဆိုလို့ရှိရင်ဒီဓမ္မပဒပါဠိတော်ဘာသာပြန်ကိုတွေ့ရလို့ဖတ်ရလို့ဘုရားဘာသာယဟန်တော်ဖြစ်သွားတာ။ဒါပေမဲ့ तू ကငိုတယ်ရလည်းပဲပါမီလည်းပဲပါတယ်လို့ဆိုရမှာနော်။ तू သိပ္ပံပွဲရပြီးတဲ့နောက်မှာဒီတက်ခွဲကန်းထဲမှာသူ့ရဲ့မူရင်းရိုမန်ကက်သလစ်ပေါ့နော်။အဲ့ဒီဘာသာတရားနဲ့သိပ္ပံအယူအဆတွေဟာအမြဲတမ်းစစ်တိုက်နေတယ်လို့ပြောတယ် तू ကောင်းနေမှာ။အဲ့ဒါလို့စစ်ထိုးကြတိုင်းလည်းပဲသိပ္ပံပညာကအမြဲတမ်းအပေါ်ကြီးကရတယ်တဲ့။ဒါ तू ကိုယ်တိုင်ရေးထားတာပေါ့နော်။သူရမူရင်းဘာသာတရားနဲ့သိပ္ပံသိပ္ပံတရားတွေတော့အခြေအတင်စစ်ခင်းတဲ့နေရာမှာအမြဲတမ်းသိပ္ပံပညာကအထက်စီးရနေပြီးရောက်တည်တယ်။ဒါပေမဲ့လို့သူစိတ်ထဲမှာယေရှုခရစ်နဲ့အဲဒီစိန့်ဖရန်စစ်ဆိုတဲ့ပုံကြီးကိုတော့သူကြီးညိုးနေတော့မယ်ဖြောက်လို့မရဘူး။နောက်တော့အဲ့ဒါသူဒီဓမ္မပဒပါဠိတော်ကိုဘာသာပြန်ထားတဲ့စာအုပ်ကလေးသူတွေ့ရတယ်အဲ့ဒီမှာသူတခါတည်းဗုဒ္ဓဘာသာဖြစ်သွားတယ်သူကသူဘာနဲ့ဥမာပေးတော့ဆိုတော့ကန္တာရာထဲမှာခကြီးသွားနေတဲ့ပုဂ္ဂိုလ်ရေကလည်းတော်တော်ကိုငတ်နေပြီကန္တာရာထဲသွားနေတာအဲ့ဒီအချိန်မှာကြာမြင့်ငါးပါးနဲ့ပြည်စုံတဲ့ရေကန်ကြီးကိုတွေ့လဲရလို့အာရပါရတောက်လိုက်ချိုးလိုက်ရတယ်လို့ပဲဓမ္မပဒဘာသာပြန်ကိုတွေ့တော့သူအဲ့လိုဖြစ်သွားတယ်အဲ့ဒါနဲ့အသက်အစိတ်လောက်မှာမိဘတွေဆွေမျိုးတွေအတိုင်းဝိုင်းတွေတားတဲ့ကြားတဲ့ကသူဗုဒ္ဓဘာသာဖြစ်တယ်အသက်30မပြည့်ခင်လေးပါပဲအဲ့ဒါသူဘုန်းကြီးဝတ်တယ်ဘုန်းကြီးဝတ်ပြီးတော့ဦးဇင်းတို့မြန်မာနိုင်ငံမန္တလေးမစိုးရင်တိုင်းမှာစတင်အရှိတိုင်းရောအနောက်တိုင်းရောဗုဒ္ဓဘာသာအတိုင်းဝိုင်းကသူ့ကိုအများကြီးကြည်ညိုကြတယ်ကဘာကို3ပတ်လောက်တောင်ပတ်ပြီးတော့သူကမြတ်စွာဘုရားရဲ့အဆုံးအမတွေကိုပြန်ပွားအောင်ကြိုးစားအထောက်ခဲ့တာအရာဦးဇင်းတို့အသက်80နီးပါးလောက်မှာပြင်ဦးလွင်မြို့မှာပြန်တော်မူသွားတယ်အရန်ထင်ရှားကြော်ကြတဲ့ဒီဆရာတော်ဒီဓမ္မပဒပါဠိတော်ကိုလေ့လာရင်းနဲ့ဗုဒ္ဓဘာသာဖြစ်တာပေါ့နော်ဒါကအခုဒီထဲမှာလူငယ်တွေပါတယ်ပြီးလို့ရှိရင်ဒီအကြောင်းအရာလေးတွေကိုကြားတော့အော်ဒီဓမ္မပဒပါဠိတော်မြတ်စွာဘုရားဟောခဲ့တဲ့ဒီကဗျာလေးတွေကိုတို့လေးလာလိုက်စားကြည့်မယ်ဆိုတဲ့စိတ်ကူးလေးပေါ်အောင်ဘုရင်ကပြောပြတယ်ပေါ့နော်။နောက်ပြီးတော့ဦးဇင်းတို့ဒီဓမ္မပဒနဲ့ပတ်သက်ပြီးတော့ထူးခြားတာလေးတစ်ခုပေါ့လေ။တိရိကုရှင်တော်ဘုရားကြီးအမေရိကရောက်တော့အိုင်မန်ဆာချူးဆက်ပြည်နယ်ဘော့စတန်မြို့တဲ့အဲ့ဒီကိုရောက်တော့ခရစ်စတန်ချက်ကြောင်းတခုတည်းကိုသူတရားဟောရတယ်တဲ့အဲ့ဒီချက်ကြောင်းရဲ့မုတ်ပေါဝါမှာကြေးပြားနဲ့သူတို့အင်္ဂလိပ်ဘာသာရောရိုမန်စကားနဲ့ပါဠိဘာသာပေါ့နော်နှစ်ခုစာထုတ်ထားတယ်အဲ့ဒီစာလေးကဗာရေးထားတော့ဆိုတော့နာဟိဝေဒီနဝေဒာနိတမန်တိရကုဒါစန္ဒအဝေဒီနသတမန်တိဧတဓမ္မောတဏန္တရောဆိုရယ်ဓမ္မပဒပါဠိတော်မှာလာတဲ့ဂါထာလေးဖြစ်နေတယ်။အဲ့ဒီဂါထာရဲ့အဓိပ္ပာယ်ကဘာလဲဆိုတော့ယံဆိုတာယံတုံ့မှုသဖြင့်ဘယ်တော့မှမငြင်းအေးနိုင်ဘူး
ตุ้งเบียนเดียจ้าตั้งใจจะสุราบรมะมันยังอีนายมูดะยามันตุ้งมูดิพิษนั่นเลยยามีหันยังอีเดียตบอชีดีถ้าหาตะเกะตบ่าวเดียจีบาลุเอ็ดลุได้เบียนเอ็ดันเนสโรยาอ้าโอ้ละวะเนาะโอ้ยาสวาเพียสุมาวคริยันเชจังเยบ่าวมาจีบานเนจีถ้าดูยาเราเอ็ดันเนสยาโรยาเอริเดียเวมาเอริกาถาเลวเวเจเชบีร์ฮอนไอ้ที่ขยันชาจาวาจีตรงพี่เดียพงศ์ยี่ฮะดูข้างในอันนี้บิดาเสียดอยหัวเรียดยาวนาเร่เด็กนาเล่ปีบีสุราสโรยี่เนี่ยตัวเดียขจิโรสโรยี่ยังไม่รับบ่เนาะขยันจาวในจังพี่เอเนี่ยนี่สวาเบียเยสูมาโกลุสิกุเนจีทาราโรตีโอเดียลาฮอกันปีเดียด้วยจังจีจูเล่เดียเนี่ยจังไอ้ตัวนี้เนี่ยสมิสัยยาตาบลูรีเวเนจีทาราโรสโรตัวอาจารย์เลี้ยงพี่บ่ายเลยเด็กเรียนพงศ์เนี่ยตัวนักเรียนว่าลงสูเรไม่ได้ลูบีลูรีเดียวไปน่าวเดาท้องจ้าตัวเนี่ยแล้วท้องเนี่ยมาตัวลูบีแล้วท้องจ้านี่เลยพูดว่าระพูดว่าระอยู่สายสีเดลูเดียวเนี่ยตัวเข้มงวดนี่เนี่ยเอริลูกาตัวธรรมบาราสาวรีเดาไปละว่าละเนี่ยท้องเนี่ยมาเอราลีพับบีรอตัวอันนั้นจะบอกจ้าตู้ลงมาพยองเลยตัวอะไรเนี่ยนึกว่าตัวตู้ยันยันลูเร่บ่เนาะยันลูเร่สิ่งที่บ้ามีสิ่งรบเองเนี่ยยึดอาจจะดีมีอาชีพเชื่อลาบีรอตัวเราบาดาเดียร์เราพยองตัวเอาตัวเราแต่ใช่มาตุขเรียนพงศ์ยิปเชเดแต่อาวุธอะไรลูลูเว่อดีตมาบาดาเดียร์กัตฮาลีเร่ตีเบ่หูตู้ยูยูบีรอพอเร่เมียละบีรออดีตเรียนพงศ์ยิปตู้ยังอีท่องเนี่ยเนี่ยตู้ยังอีกเอกเทียนเนี่ยบ่สาวตีตีลีละว่าเราสิ่งละสาวลีทุกอย่างเลยใช่ไหมจีเลยเด็กขาดจะบาปเพียงส่วนไอ้ธรรมบาระบาดาเพียงสาวลิบเช่นนี้สาวลิบนอนจีบีรอทัดๆข้ากาจีด่าเลยสุดาวสาวมีนันตีเลยน่าดูเปล่าใจเลยสุดาวถ้าทีธรรมบาระบาลีรอเนี่ยพัฒน์บีรอเนเนลิบย่อจีนะนะปัจมาอุจงกาดาธรรมบาระบาลีรอมาลาเรกาดาสุยเอลงเดียมากาวมโนบุญกรรมธรรมมโนเดชธรรมมโนเมียมนัตตาสีบดุทีนาบาตติวากรติวาตโดนันทุกขามนุยดีสักกังวาวาหาโดบดันฮอริตบาวาเดียริเดมามโนสุเดสิสุเดตบาวเดียหาข้องจอมชิดเดตุจีเกตุเมเดตบาวเดียริเดมาสิหาจีเกเวเดตุสวันตติจีมาตุเมปะถ้าอย่างเจ้าท่านเนี่ยยุ่งมาเรื่องเอาแต่ใจเรื่องสิ่งเนี่ยลูกไม่พิจารณาสูตรสิ่งอันนี้บอกกูเยน่ากูสิ่งที่ดูการีฮะมีอะไรไหมอุบามาวันสาวน้อยเลยน่ากูตู้ช่วยตัวเรื่องเลี้ยบินยาจีก้าสิ่งไรนี่ตัวเบ้มีเรื่องเส้นอะไรก็เอาเนาะมาเอาเนี่ยสิ่งมวยมีลูกสิ่งอันนี้มาเอาเนี่ยสิ่งสิ่งต่างๆเนี่ยลูกไรเด็กพิโอไรเด็กลูกเด็กพิโอริฮะเอาเนี่ยจะมีชีวะเนาะไอ้ลูกสิ่งด่าว่าเลยสิ่งกูดูการกูชาละปะมาด่าสิอาลงกามาเอ็ดรู้ว่ามโนปุ่มเองก็มาดมามโนเตถามโนเมียมันด่าสิปตานีน่าบาดดีวะกระดีวะแต่โดนนั่นทุกข์มันวิธีสายวะนุบายนี่เด็กปงสันดูเลยสันจิมเป้ปงสันดูเลยกระทัดเดบุอะไรเอามาหมัดดันเด่นตัวบาปเยอะเลยที่สิสุดเดียห์ตบวัดยาดีมาสีตัวกองดำชิดเดถ้าจังคำยันเดชสิจีเลนตันเชนเดชสิเนี่ยลูกไม่พิโอไม่สูรุ่ยสิเอริปโกเย็นเราโกชนะทุกขาริยาเส้นไล่ลิเมเดอุบมามิมิตัวยันเราโกมิมิเยเจฮาเส้นไล่ดีตลุ่มอยู่ว่าเบเดกูด้วยกองส่งไม่ช่วยติดใจสิ่งไม่ช่วยน้ากองเนี่ยสิกองในลงกองมวยจ้าบุสิกองในลงกองทอมเชื่อทอนี่เดชีมาลูไล่เดลูกโจไล่เดจโจฮาลงเดียมากองโยชนะกูเชื่อสิเดียวเอตุลุ่ยอุจินุสูงสูงสังเกตไปกลิ่นเนื้อสูงน่าชีเดชเช่นดูยูมาลีสูงนี่น่าชีเดชที่ลูกอาทารีดีอยู่บีโร่สูดาราบุเช่นมะก้าวไว้ลูกคนสูงสูงที่ต้นเอาอะกูเจ้ากิจกูยิ่งเจ้าเจนเนี่ยเจ้าไม่รู้ยุ่ยเชิดอะไรจะเอาอย่างเด็กกว่ามันล่าไว้สูดเลยนะสี่ใบที่กูเรียกกาถาทบกูเจ้าเจนมันล่าสูดอะไรปาลีลูเปล่าหรอกน้องพม่าลูกตัวอันนี้จีลูกได้ไปยา
မလဆိုတာအညစ်အကြေဟောတတိပဋ္ဌာန်ဘာဝနာတရားကိုအထုတ်ကြရတယ်ဆိုတာစိတ်ရဲ့အညစ်အကြေကိုတဖြည်းဖြည်းနဲ့နှေးပါသွားအောင်စိတ်ကလေးဖြူရှင်တန်ရှင်းသွားအောင်ကြိုးပမ်းကြတာပေါ့တတိနဲ့မှာအညစ်အကြေဆိုတာစိတ်ရဲ့အညစ်အကြေကိုရည်ညွှန်းတာတတိအညစ်အကြေဆိုတာနဲ့ပတ်သက်ပြီးတော့နည်းနည်းလေးမှတ်သားစရာကောင်းတာလေးတွေရွေးချယ်ပြီးတော့ပြောခြင်းအရာတာဝမလံသမုဋ္ဌာယအရာတာဝမလံသမုဋ္ဌိတံတတုဋ္ဌာယတမေဝခရတိဧဝအတိဒေါနစာရိဏံတာနိကမ္မာနိနယံတိဒုက္ကတိဒီကဒါလေးမှတ်သားကြရအောင်ကောင်းတယ်အိဗေကဘာပြောလို့ဆိုတော့တန်ကြီးဆိုတာတန်ကားနေဖြစ်လာတာတဲ့နော်တန်ကိုအရှင်တို့တန်းပြစ်ထားလိုက်မရှိရင်ပါလေတန်ကြီးတက်လာတယ်ပေါ့နော်အဲ့လိုဖြစ်ပေါ်လာတဲ့တန်ကြီးကပဲသူဖြစ်ပေါ်ရာတန်ကိုဖြည့်ဆည်းပြစ်တယ်တဲ့စိတ်ဝင်စားတဲ့သဘာဝလေးပါပဲနော်တန်ကဖြစ်လာတဲ့တန်ကြီးဟာတန်ကိုပြန်ပြန်ပြီးတော့ဖြည့်ဆည်းပြစ်တယ်သူကဖြစ်လာတဲ့အညစ်ကြီးကသူ့ကိုပြန်ပြီးတော့စားပြစ်တယ်ဖြည့်ဆည်းပြစ်တယ်ဒါသဘာဝတရားအဲ့ဒါကိုမြတ်စွာဘုရားဥမာပေးတာအဲ့လိုပဲတဲ့အိဝတီဒေါနဇာရိဏံအပြစ်ရှိတဲ့အလုပ်တွေကိုလွန်လွန်ကျူးကျူးလောက်ကြမယ်ပြောကြမယ်တွေးကြံကြမယ်ဆိုလို့ရှိရင်အဲ့ဒါဟာအညစ်အကြေးဖြစ်တယ်စိတ်ရဲ့အညစ်အကြေးဖြစ်တယ်မကောင်းမှုဖြစ်လာပြီဆိုလို့ရှိရင်မကောင်းမှုမိမိတဏ္ဍာမှာဖြစ်လာပြီဆိုရင်အဲ့ဒါမိမိတဏ္ဍာကထွက်လာတဲ့အညစ်အကြေးကြီးပဲပေါ့ဆိုလိုတာကအဲ့ဒီအညစ်အကြေးကလည်းပဲဘယ်သူ့ကိုပြန်ဖြစ်စီမှလို့ဆိုတော့ကိုယ့်ကိုပဲပြန်ပြီးတော့ဖြစ်စီမယ်တဲ့ဘလောက်ထိဖြစ်စီနိုင်လို့ဆိုရင်တန်တိကမ္မဏိနယံတိဒုက္ကတိမကောင်းတဲ့ဘဝကိုရောက်သည့်အထိတောင်ဖြစ်စီပြစ်နိုင်တယ်တဲ့နော်ဒီဘဝအရှင်တကွဲအကျိုးနဲ့ဖြစ်တာမျိုးဆင်းရဲဒုက္ခမျိုးစုံတွေ့ကြုံရတာမျိုးဒါလောက်တည်းမကဘဲနဲ့နော်အလွန်ရှည်လျားလာဆိုတော့ကာလပတ်လုံးဆင်းရဲလာတဲ့ပူလောင်လာတဲ့ပင်ပန်းလာတဲ့ဘဝခန္ဓာတွေကိုရရှိပြီးရရှိသည့်အထိကြီးကြီးမားမားဖြည့်ဆည်းပြင်နိုင်တယ်ဘယ်ဟာဖြစ်လာတဲ့အညစ်အကြေးဖြည့်ဆည်းတော်ဆိုကိုယ်ဟာဖြစ်လာတဲ့အညစ်အကြေးပဲကိုယ်ကိုဖြည့်ဆည်းတာနော်တန်ဟာဖြစ်လာတဲ့တန်ကြီးဟာတန်ကိုပြန်ပြီးတော့ဖြည့်ဆည်းသလိုမျိုးကိုယ်ကဖြစ်လာတဲ့မကောင်းမှုဆိုတဲ့အညစ်အကြေးကကိုယ့်ကိုပဲပြန်ပြီးတော့ဖြစ်စည်းတယ်တဲ့ဘလောက်သဘာဝကြတော့နော်ဘယ်အချိန်မဲဒီအကြောင်းအရာလေးတွေကိုဖတ်ရဖတ်ရတွေးရတွေးရနားထောင်ရနားထောင်ရပြောရပြောရယူနိုင်တယ်လို့မရှိဘူးနော်သူတော်ကောင်းတရားဆိုတာသစ္စာတရားဖြစ်တယ်နော်သစ္စာဆိုတာသစ္စာဟဝေတာတုတတံရတနာဆိုတဲ့အတိုင်းအမြဲတမ်းချုပ်ငြိမ့်တဲ့သဘောရှိတယ်နော်အရာသာတကအရာသာထဲမှာအကောင်းဆုံးရတာလို့မြတ်စွာဘုရားဟောတယ်ဟုတ်လားဒါကြောင့်စဉ်းစားเสียဆင်ခြင်เสียကောင်းတယ်အလွယ်တကူလည်းပဲစောင့်ထားမယ်ဆိုရင်စောင့်ထားလို့ရတယ်ဒီအိဗေရှိတဲ့ဒီပါဠိကဗျာလေးတွေကနောက်ကိုကဒါကိုအလုံးမြတ်နိုးလို့ကျက်မှတ်ထားမယ်ဆိုလို့ရှိရင်ညာကြီးတောင်းရနိုင်တယ်သိပ်ပြီးတော့မခက်ပါဘူးအဓိကကဒါကိုတန်ဖိုးထားပြီးတော့လိုချင်တဲ့စိတ်ကိုယ်တန်တော်မှာတည်ချင်တဲ့စိတ်ရှိဖို့ရတာမူရင်းပေါ့နော်အဲ့ဒါလိုမြန်စူးစမ်းအထုတ်မယ်ဆိုလို့ရှိရင်အမှန်ရလို့ရွတ်ဆိုတိုင်းရွတ်ဆိုတိုင်းနော်ကိုယ်ကိုမြင်မာတဲ့အတွေ့အမြင်တွေနော်လမ်းကြောင်းတွေကိုအများကြီးတဲ့ပေးနိုင်တဲ့လမ်းညွန်ချက်တွေမဖြစ်နိုင်ဘူးလားဖြစ်နိုင်နော်အဲ့တော့ဒီမှာဦးဇင်းတို့ဓမ္မပဒပါဠိမှာပါဠိတော်မှာလာတဲ့ဒီဂါထာလေးတွေရဲ့နော်ဒီပြင်စိတ်ဝင်စားစရာကောင်းတာတစ်ခုရှိသေးတယ်အဲ့ဒါဘာလဲဆိုတော့ဒီဂါထာလေးတွေကိုမြတ်စွာဘုရားဟောတဲ့အခါမှာသူကအကြောင်းမဲ့ဟောတာမဟုတ်ဟောစရာအကြောင်းဖြစ်လာလို့အဲ့ဒီဖြစ်ရတဲ့အဝန်ကွန်ကြဖြစ်မဲ့အကြောင်းအရာကိုမြတ်စွာဘုရားဟောပြတာ။ဒါမြတ်စွာဘုရားမှပဲဖန်တီးနိုင်မယ်လို့ဆိုကြပါဆို။အခုဒီအိဗေရှိတဲ့ဂါထာလေးကိုမြတ်စွာဘုရားဘာကြောင့်ဟောတာတော့။နော်။တန်ကားဖြစ်လာတဲ့တန်ကြီးဟာတန်ကိုပဲပြန်ပြီးတော့ဖြည့်ဆည်းတယ်လို့ကိုကဖြစ်လာတဲ့မကောင်းမှုဟာကိုယ်ပဲပြန်ပြီးတော့ဆင်းရဲစေတယ်ဆိုတာ။ဘာကြောင့်မြတ်စွာဘုရားဒီဂါထာလေးကိုဟောရတာတော့။ဟောရခြင်းရဲ့အကြောင်းဏိဒံဝိတ္ထုဆိုတာလေးရှိတယ်။အဲ့ဒါလေးတွေနဲ့ဆက်ဆက်ပြီးတော့မှတ်သားမှသူကပို့ပြီးတော့အတိဘယ်ကပို့ပြီးတော့လင်းနေသွားတဲ့သဘောရှိတယ်။ဒါကြောင့်ဒီဓမ္မပဒဂါထာလေးတွေကိုခြေခံပြီးတော့ဓမ္မပဒအဋ္ဌကထာဆိုဖွင့်ဆိုတဲ့နေရာမှာကြာတော့ဒီဂါထာလေးကိုဘာကြောင့်ဟောရသလဲဆိုတဲ့ဏိဒံဝတ္ထုလေးပါထည့်သွင်းပြီးတော့သူကပေါ်ပြတယ်။ဒီဂါထာလေးဟောရခြင်းရဲ့အကြောင်းကပေသပေါင်းတော်တို့အလုံးကြားဖို့ပေးသား။ဟောမြတ်စွာဘုရားလက်ထက်ကတိတ်တယဟန်ဆိုတာရှိတယ်။ဟုတ်လား။တခါတော့သူကโอ้ရှင်อวิสสะตะสะตูยะละเลยอัญญะสวะพะยะเลตะกะ
tengah ni baru dekat ada cewa biro luda kasih ada, awak tak ada di dalam, lulai dalam ni ada, ragu aku suara ragu aku cewa ada, ada erip senjaga kat turu, si tang lau si ada, ada lihat lada tua tu ni mau ada, ada lihat tengah sur, nak tu tengah luda kerja, erip tengah tu tua biro down ni, erip asal, down ni mana si luda, nak aku ye mau mau ni, we me tengah sur. Kau di sini asal, eri pinsa kan, negara tu ni lah. Agak orang pinsa biro, tu tahun biro, ciri di pinsa ni biro, titi caca pinsa biro je taro. Usaha, u biro kau ni. Ada ni eri wujud biro, yang ada wah dah ngah, usaha mahal bu. Ngah ada orang wah, wujud bayang tu le si dalam si le, kau ni ha, yang nunya ni le, kau orang orang si ni. Mahal bu, ada eri dengan u, eri usaha u luar lah. Mau ni dua ratus tiga puluh dah lah. Ada mah dua juta lah. Tapi bocah lah. Wah, usaha bukan jiran nunya. Dah dalih itu yang cair ni. Kau nak ni tu ya dah lewe. Kau kau ni lu dekat lip jauh lu melayu. Kau ni lu duit lu lepau mih. Ada ni di tengah di usaha lu so. Yang ni lu kunci down biru, pan biru cuci lah. Bawa dengan cuci. Cuci biru sudah ada ni ni. Tengah ni aku kau biru, mana jangan we me. Tengah ni asal ni jangan nunya. Tu si dia macam tu bocor. Kalau si jenar ini nunya ni asam biji jauh apa biru, nyaru ni jenar mulai mulai ya. Kau. Wah bahasa yang dia ramai biu caca lah, balung me balung me. Aduh macam di kamera ada ibu siapa di melu lap jolu, me ya. Mana jadi tengah ni we me lu tu si nara mulai ya. Eri dengan ya bapa suelamu sudah sih deh. Eri suelamu apa ni jeve? Eri ni jeve apa tu tanda macam ni? Tu tanda macam ni lah. Tapi yang lepas ni ni, mian ini kenyang kenyang lu dapat jual mian. Tu tu lepas tadi dia apa tu tanda bawa? Pide deh, no? Ada eri ni jeve yang suvi jual lepas tanya aku pun macam ho, tuha tu dapat tu sampai jual tuah macam ni. Ada ni bapa sih dong suruh tu suelam ya dengan ni mah tuah biru pide deh. Bapa sih dong sudah tam sih deh deh pedro jauh aja. Ada naun ni yau datu ye di yogala gombi show biro caya dari dengan ni caya do. Bayi sih do bu sudah tangi gam sih deh bo. Tangari aku lu wibang bayi cah biro juga me bo. Ada wibang bayi cah biro juga me sudah. Di tengah oh ni deh deh ngapje sih oh ni alu ni deh lu oh ni deh deh. Kita bukan yang suapnya, di bawah tu dah begini, cari de, dah ada mabrak, tak ada ada mabuk pun jalan, no. Ada usia ada siapa aja. Dalam cik dah sih mana tu de, lu yuyu dah suruh no tu orang yang jauh masih uli. Yuyu dah suruh sih, di tengah ini orang ni awi bani lah, tu di jauh jauh ni masih ulu ten. Tapi cik dah dalam sih mana ulu ten, dah ada kosnya dah mihap. Tapi lu dalam cik dah mabuk sih lewe, yang suapnya aga. Di tangan ini dia mempunyai ni deh, yang ni ada kalau wibawa lain loh sih, wibju mesu. Tangan ini ada ni ada cabut dia lama beli. Cik mici apa ni pergi siapa lama? Ada umi yang lupa mesu apa dah. Saat dia pun jalan lor. Di tangan ada dengan aku, yang ni luya ni jalan sih, biluan ni deh, tengah ni mah. Dah aku mesu apa dia baru dah begini ni jalan. Saya lagi oh, ada umi wibanya ni, umi kueja ni oh. Tapi solusi yang pergi siapa kueja lah aku, hala. Eh, ni mesti apa ya? Lu sayang dah lor. Kau ni yang lawan ni dek kerja di dalam ya, tewa dek. Tewa beliau dong sebab tu di dalam dia jauh dah dek. Eh, di jadu mesti apa ya? Di tengah aku, wibang wibang beliau. Eh, di mana baca aku ni yang sayang dah dek. Lu milu mesti apa ya? Eh, di tengah pasien jangan lah di dek matam sih ni dek. No, dah jauh mulu di jauh ya dek. Milu, kau ni yang lawan sayang dah ya lah. Eri mah eri jauh ya ni, pada biro saudara kata liu hora, no. Tangan sih lari ni je, tangan gua beb sih sih de. Elu beb mimi gua sih lari, makau ni sih de, makau ni jori, makau ni elu de. Di ni je de, elu sudah makau mudi hari. Sih boya mimi gua beb jam biro, sih sih de me, doha bilik me, di de beja, no. Jatawa melan tembok daya. Tadu daya demi wa kara di emo di rona sari na tadi kamani ni yang di dokeri. Mata saya kau ni, no? Tali ada bu jojen na. Lautan jojen ada bu ga? Nyeswa biaya. Di tanah ya ma lonceng jen no mule.
Nó tế gà ní ảnh đề thả mà trong lúc cháu cháu dìa khó nè. À chị ảnh đề hù miên áo hó nè nà lì hù thả bó chá lù. Ê đi kà thả lì hù dùy bì rò bèo chèm. Nó kà thả nè nè khét đề chú hà lạ. Thì kà thả hó yà chì cháu nì đang vô trù lì hù chèm bèo chì. Nó bây giờ nôm nhá xoá bè lê thả gà. Phía bùi mì gà thả à xô bánh lọc chì mè lột thêm mà lì. Tao vít tìm yô đề mà nó đã bị rồi, mấy ta giống bị rồi, tao mới vào giống chịu đấy, tao gái gì đều xí đấy. Nó đã bị số lối gì, mấy ta anh tôi lấy chép dấu để bù đau, giống cha bị rồi sao đâu đấy, nó đi làm mui thay đấy bố. Ấy là lúc đó à, chị này bỏ đi sau lòng đi lối bên đi là đi lối bên sao đâu là số đó. Mấy ta mà bài thì mấy mày sao này, cháu đó suy là bọn nó. Ở đây xuôi là đúng không bây mà đi tám mà bài mà sáng này mua giá ta trên này cháu sẽ cao này ở đây trên này rồi đi được cái gì à ta đi con nuôi giống bì rồi tu bổ chén ta để ta cao con đi ở đây mình mau bì để cho ta uống chén ngày gì toán chú lại uống mấy chén làm mà sáng mấy cái rồi mình mau bì thay là tu gì toán chú này rồi mà tu gì từng ngày chén ngày giàu là bì rồi em mà ấy để giàu là đủ mấy ta đi giàu mà là mấy mà chỉ để lừa mà giàu như vũ mấy ta đi làm xí rồi thì mà tu sao vừa chém chém mấy gì đó là thà lý về xí rồi thà là mà bị quên mà giàu như vũ ở đó từng cái chém chỉ để lừa em mà ấy thì là giàu này là cái ngon là mình xí vũ cho được cái và lừa bé xin nên đi thì mấy mà đó bị mà mua ngã rượu đến mấy ngã ngã rượu đó là mình xíu bị rồi ngã từng cái chém ngã bị mà chỉ bị mà bị lại rồi đến ở đó mà rượu đó là hết đi ta hộ nó đã mà biến là lối gì chú à biến là lối thằng mấy sao mà cái thằng mấy khu ghê chưa đâu thằng mấy bùi biến bị lối chỉ lại để khát rồi mấy ta hình à mà bà ô sao chứ nào mà bà vú chưa đâu xây cả số mà bỏ đó thiếu sao đâu đâu cháu xe con này lối thằng này đi xa tàu cả đi xa tàu này bắt được bị rồi chỗ mấy chuyện chỗ gì à sao đi nhà gì xí khăn nào đi lối xu bị mệt lối lề về, xây cổ lớn lắm bố này, sao để tao để chuyện này để cái thằng khăn nào đi về, khăn nào đi về, thằng mày đi khăn nào đi cả, xây cổ lớn lắm bố này đấy, cô sao chỉ làm sao bố, cô sao chỉ nào đi sao đấy chứ, lớn xây xin gì đấy, nó, sao chỉ nào sao đâu mấy chứ, đâu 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 nhiều này đấy, bố xây thế mà, sao đâu lại tao gì mà hậu là hậu, hậu là sao tao giờ xây cột loa mua bông cho là nó, à cứ chỉ tu vào tu loa mua đầu khai nhà mà lấy rồi là sẽ bị nó nát đầu chứ, nhân nào được khai đấy đang chết, bảo bố lụa ta mới xia rồi, à chú trong chú bây giờ tết ngày gì chú đoạt đấy, thế anh mà chú đoạt đấy, tu mà đoạt này một đoạt luôn cũng mi nhau, à đâu mấy mà lấy giấy luôn này luôn là mấy chuyện, xí cái gì anh tổ đấy, à ta mà bảo bên này thì mấy sao rồi, nên mới tiêu là, nó, được khai đấy bảo lụa lấy rồi đâu, thế mấy mới được khai đấy bây giờ khai này đi. Yang tinggal itu, naya mah tuh dah ada dah, udah kalau sesuai tuh biru. Ini awak sen tua ni, sen tua biru, ini awak tua biru, ini awak mana ada mui dah lahir aku. Enak ada kau ni baca kopi biru, siapa sesuai tuh biru ada dah ni, jangan ni dekat ada lipsha cahaya deh. Cakap siapa kau ni, naya dah dah na. Di ke bodang suri deh, sih dong sah ni jah, no. No sih sah deh, jin jin mui dekat sini tuh alam. Dah lulu gaji ye, jadi jin ye lansam, no. Sida dia kau sah ni ya, no. Sida jauhnya ni, cianten ni luri mian lali ni, cianten luri lewe, nenek mian doja kahkan amah. Wah golong jangan lupa ni jauh si. Aula, jauh mana luri cianten ni luri mian lalu si. Juwi dia lawan, no. Adi juwi dia lalu si, kau ni luri wah, jauh kahkan ini, aula. Aku tu alam jaya sesiapa, no. Nua gua tu si dia lu dong tu, tiham juhu, no. Nua kau mian dekah dek, uye le doa. Bây giờ thấy là tôi thì bảy cái chuyện gì thì luôn đó là hỗ trợ lại đấy. Tại vì tôi mới chịu được cái đấy. Em mà đồ này món này đã đoạt bì rồi. Em mà ở đây xài cái bì này đấy. Do đào được cái đấy mỹ kiện. Nó thao thủ bì rồi chế bì xuống xí xem được cái đấy biến rồi đó khai. Ở đây chế bì rồi đó ở đây nói xả bộ nó phù lo lo. Ở đây tôi mới nên xả mấy số bì rồi. Ở đây nói xả ở đâu để thay lại đấy. Tôi xả bộ tiền lại đà này. Tu ye sih, tak kahre biar jari de, tu doju ubi lah. No, asuhan terde no, jangan terde si dia, no, hula.
ခုတင်လေးသူကြမ်းကြမ်းထန်ထန်စိတ်တွေဖြစ်နေတာအရှိန်တော့မသေးသေးဘူးတော့နှောင်းရပေါ်မှာသူဘလောက်ရဲဆက်ဆက်လှုပ်လာလဲသူဘလောက်ဒီစိတ်ကြီးကဒီလောက်လှုပ်နိုင်သည်အထိမပြင်းထန်နေဆိုတော့ဘလောက်တောင်ကျင်းထန်မဲ့စိတ်ကလေးဆိုတာကိုစဉ်းစားကြည့်ပါနော်အဲ့ဒီစိတ်ကအကျိုးပေးတာပဲနော်မေသာတုံလည်းရှာပေါ်ရောက်ရောက်သူ့ရှာလည်းအရင်ကနေပြက်ကြတယ်တဲ့တခါတည်းသွေးတွေထွက်လာပြီးတော့ဘလောက်နာတော့နော်ရှာမဖူးပေါက်တာတောင်တော်တော်နာနော်ရှာကြီးတို့လုံးပြက်ကြတယ်ဆိုတော့ဘလောက်များနာမလဲရောအဲ့တော့သူမတ်တက်ကိုမရက်နိုင်တော့ဘူးတုံလုံးလဲလဲပြီးတော့မနေနိုင်ဘူးလူနေရတော့ဆိုတော့နွားလိုပဲဝဥကုန်းပြီးတော့អော်ရတယ်တဲ့တိတိချာချာလုတ်ပြီးတော့អော်တာတော့မဟုတ်ဘူးသူ့အတန်တွေထွက်နေတော့တာနေမှာပေါ့ခံရခက်လွန်းတော့ဟုတ်လားအဲ့ဒီလိုမျိုးအိမ်ထဲမှာသွေးတွေနဲ့မြေမကောင်းကျူမကောင်းအနေထားယုံတွေကြမ်းကြမ်းထန်ထန်ဖြစ်နေတော့အိမ်မှာဖြစ်တဲ့လူကသူ့မှာတူဒီသားလေးရှိတယ်အဲ့ဒီသားလေးကိုသူစိုးရင်អော်ကြည်သာအလွန်ကြမ်းထန်တဲ့မြင်ကွင်းပဲဒါဘာဖြစ်တယ်လဲမသိဘူးကြောက်လဲကြောက်မှာပေါ့နော်အဲ့ဒါနဲ့ဒကမကြီးကမလုပ်တော့ဆိုတော့သူ့သားကိုငါသားမင်းဖေအလွန်ရှုံးပါလေမကောင်းတဲ့စိတ်တွေသူ့ကိုအကျိုးပေးနေပြီအဲ့ဒါမင်းဒီကိုမြန်ရောက်လာမလားမသိဘူးစိတ်မချဘူးဒါကြောင့်ဒီအင်းကနေပြေးလို့ခိုင်းနေတဲ့ကြိုင်လုံးမိလို့ပါလုံလိုက်တော့နော်အဲ့ဒါနဲ့ဒီသားလေးကမိရဲ့တိုက်တွန်းချက်ကြောင့်တခါတည်းပြေးတယ်ဘယ်ရောက်တော့ဆိုတော့တက္ကသိုလ်ပြည်ရောက်သွားတယ်တဲ့ဒါကစာထဲမှာရေးထားတော့အကျဉ်းမြေးရေးပြတာလည်းဖြစ်ချင်းဖြစ်မယ်ပေါ့နော်တော့ဒီဖြစ်ရဆိုကြီးတွေ့ပြီးတဲ့နောက်မှာမအေးကသားကိုတက္ကသိုလ်ပြည်ကိုပညာသင်လွှတ်တာလည်းဖြစ်နိုင်တယ်ပေါ့ဟုတ်လားအတက္ကသိုလ်ပြည်ရောက်တဲ့အခါကျတော့အဲ့ဒီကလေးကဘာလုပ်တော့ဆိုပရိန်တင်ရွှေပရိန်တင်တယ်အဲ့ဒါပရိန်တက်ပြီးဆိုတော့ပရိန်ဆရာကြီးနဲ့တမီးနဲ့ရပြီးတော့သူကအဲ့ဒီတက္ကသိုလ်ပြည်မှာပဲအခြေချပြီးတော့နေလိုက်ကြတော့လားနောက်တော့သားတွေတမီးတွေမွေးလာတဲ့အခါကျတော့အဲ့ဒီသားတမီးတွေကဖေးရဲ့ဇာတိဖြစ်တဲ့တာဝတိကိုပြန်ပြီးတော့အိမ်တော်ကြကြဒါတွေရှိတယ်အမေကြီးတွေဘာတွေလဲအဲ့ဒီမှာရှိတာကိုဟုတ်လားအဲ့ဒါနဲ့သူ့ရဲ့သားသမီးတွေကတာဝတိမှာအခြေချကြတယ်ဖေကြီးကအဲ့ဒီခုနကတုန်းကနွားသားသမားရဲ့အာတော်တော်အသက်ကြီးပြီအဲ့ဒါသူကတော့တက္ကသိုလ်ပြည်မှာပဲကျန်ရစ်တယ်အဲ့ဒါနောက်တော့သူ့သားသမီးတွေကမြတ်စွာဘုရားကိုအယံကြည်ညိုကြတယ်နောက်မြတ်စွာဘုရားရဲ့တပည့်တာဝကတွေဖြစ်နေကြတာအဲ့ဒါနဲ့သူ့ရဲ့အဖေကြီးကိုဩငါတို့ရဲ့ဖေကဘုရားမှမသိတရားမှမသိအသက်ကလည်းကြီးလာပြီအိုလာပြီဒါကြောင့်အကောင်းဆုံးကျေးဇူးဆက်တဲ့အနေနဲ့နောက်အဖေကိုဟောဒီတာဝတိမြို့ကိုခေါ်ပြီးတော့ထားမယ်ပြီးရင်ရသော်ဘုရားကိုဖူးမြော်စီမယ်တရားတော်ကိုနားစီမယ်ဆိုပြီးတော့အသက်ကြီးကမှတာသမီတွေကတာဝတိကိုပြန်ခေါ်ကြတာဟုတ်လားအဲ့ဒါနဲ့တာဝတိရောက်ပြီးဆိုတော့ရသော်ဘုရားမှုရှိတဲ့တန်ခါတော်တွေကိုပင့်ပြီးတော့ဆွန့်ကတ်တာသမီတွေကပြီးတော့ရသော်ဘုရားကိုလျှောက်တယ်ရသော်ဘုရားတဲ့ဒါရသော်ဘုရားကိုတပည့်တော်တို့ရဲ့အဖေအသက်ရှင်စင်မှာအဖေကိုရည်ဝဲပြီးတော့လှူတဲ့ဇီဝဘတ်နော်မိဘတွေမသေးခင်မှာမိဘတွေအတွက်သေပြီးမှရည်ရှူပြီးတော့လှူတာတဲ့မသေးရင်လှူတာပိုကောင်းတယ်လို့ဆိုနိုင်တယ်။အတူအာယုံပြုတ်လို့ကောင်းကောင်းရတာ ਉਹ ဒါအဖေအတွက်ရည်ဝဲပြီးတော့အဖေအတွက်လှူပေးတာပါ။တမဲဆွာဘုရားဆုံးဖုံးပေးပြီးပြီဆိုတော့မြတ်စွာဘုရားကိုအဖေအတွက်အနုမောဒနာတရားဟောပေးပါလို့တောင်းပန်လို့အဲ့ဒါမြတ်စွာဘုရားကအဲ့ဒီတရားကြီးကိုကြည်ပြီးတော့တရားဟောတယ်။ကာထာနဲ့ပုံဟောတယ်တကကြီးကအသက်ကကြီးလာပြီနော်တကြီးရွယ်ဦးပုံကိုယ်တွေအတွက်အလွန်ကောင်းတဲ့ဒေသနာလို့ဆိုနိုင်တယ်ပေါ့တစ်ဆက်တည်းတွင်းမိတာကကျန်တဲ့လူတွေအတွက်လည်းပဲကောင်းမှာပါပဲလို့ဘာဖြစ်လို့ဆိုကျန်တဲ့လူတွေလည်းအိုးရအောင်မှာပဲလေတကြီးရွယ်ဦးကဖြစ်ရမှာပဲလေနော်အဲ့ဒါမြတ်စွာဘုရားဘယ်လိုဟောပြလဲဆိုတော့ပန္တုပလာသောဝဒန္တိတိယမပုရိသောယမပုရိသာစာပိယမပုရိတာပိစတိဥပတိတာဩယောဂမုခေစတိတ်ထတိပါဋိယံပိစတိနဝိစတိတဲ့ပထမကထာလေးဟာအဓိပ္ပာယ်ကဘာပြောလို့ဆိုတော့တခါကြီးတဲ့ဒါနိယခုအခါမှာတွန်တင်တိပန္တုပလာသောဝကျွေရတော့မဲ့တိရွက်ဝါလေးလို့အတိဖြစ်ပြီတဲ့နော်တိရွက်လေးရင့်ပြီးတော့ဝါပြီးတော့ခဏနေရင်ကျွေတော့မယ်ကျွေကန်ဒီတည့်ရွယ်လေးလိုဖြစ်နေပြီတဲ့ဟုတ်တယ်ဒီခါလေးတစ်ပင်ပေါ်ကြီးလာလို့ရှိရင်တော့စင်းစင်းရှိုးရှိုးနုနုပြူပြူတည့်ရွယ်တွေရှိတယ်လို့တော့အရင်ကအရွယ်လေးတွေကြာတော့ဘလို့ဖြစ်နေတော့ဝါချင်းချင်းနဲ့ခဏနေကျွေတော့မယ်ဆိုတာမှန်းလို့ရတယ်နော်ပန္တုပလာတော့ပါတယ်ကျွေကန်ဒီတည့်ရွယ်လေးလိုဖြစ်နေပြီတဲ့တင့်ရဲ့အခြေအနေကယမပုရိသပိစတိဥပတိတာတေသင်ဤဥပတိတာအနည်းမှာယမပုရိသပိစတေသင်ဤအနည်းမှာယမပုရိသပိစဒီမင်းရဲ့တမန်တွေကလည်းပဲဥပတိတာဝမ်းရံပြီးတော့ချမ်းရနေကြပြီတဲ့
Đi mến tâm mà này tên nó mà quán nhà này ra vì hít cháu đồng cháu xe hay không nữa. Thì nè mà tên mến tâm mà sửa là tên giá bị rồi bỏ ra mà tên chân tên giá bị bỏ ra mà tên giá rồi mẹ dị dòng này tui này bị nhìn này bị lù bỏ ra nó tên chân dị dòng này tên nó mà quán này bị ta chỉ là hình tí này nó chụp nó tên chân dị dòng này quán này bị ông nhớ gặp mũ khí xa tí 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 giờ xí chân dị dị khá hoa mà tên giáo này bị hồ chỗ là giá lý tí chá nát hồ nó bê dị khá hoa giáo nó giờ xí chân dị dị khá hoa này nó bà thì em biết sao thì nào với gì đi em lúc mà nó khí của tôi là gì mà tên là tôi dễ khá là mình xí đi ưu đấy khí ở đó tôi ở đó mấy đám mấy tên mà dễ khá là mình xí đi ưu đấy hả xa lý lý trong này về mấy lúc em lòng bó lên trên xa này nó tức là gì để khu chế mà tên hả chú ý đó mấy tí vật tí vật lúc xin đi đi tên mấy tên mà này là tên nào mà hoàn hoàn lên đi xôi rồi là tên mấy gì trong này là cũng lúc tên nào mà mình nhìn ra đi giá sĩ chính là được hào hoa mà giáo này bị giá sĩ chính là được hào hoa này nó thay mà lo ấy khi yêu tỏa lên này mà ago ada piu à mẹ dễ khát đâu cả lẽ thế mà mình siêu đấy là dễ khát đâu rồi là bao biểu làm sao đó cứ đâu cao mồ biểu là nó cứ đâu cao mồ biểu là rồi đi nhà máu trên đâu thì cả thằng đi đi ô người vừa đấy lù giờ như ô tê con bao lên mà chết đi đấy lù đi lên về cô ấy cô cái gì ông sinh ra mới xuyên nó lấy sinh ra lo già là vậy. Đa cái cô tuổi này tuổi bố mà mua đi đâu vậy nó. Bố mà cái điều mà mình nhớ rồi xin lỗi xin, bây giờ tôi cháu quá, xem em vừa mới bảo là đâu. Nó khi đó niên thì ở đâu mẹ lo, số tiền thì tôi xin thêm mất. Thì mẹ ấy chỉ dòng tuổi lại đàn này. Mình đi này mà thay này em chết được. Đấy mà tôi nói nó tiền thì là nó mà hổ. Nó tôi nói mà tiền thì bị mình lo tiền mà rồi lấy về thì cha về bỏ. Tôi nói mà chui đi bị mà lùi chui à mà rồi đi cha về bỏ. Ở đây luôn ní nè, cố đuổi. Ông ngon ngon nhát xíu, tôi mới xuống lại tôi lùi đó, già này bọn nó. Bây giờ nhớ xóa bia bị lùi sẽ bị lùi tại đó nó đuổi ra cả thà. Tôi có hi đi ba mặt nó khi bạn vay mà bạn đi đâu bao giờ. Này đang đam mà lo anh nghe nó đi ba, ở đây à bùm bê u bê hi đi đấy. Tôi có hi đi ba mặt nó, tôi đón thôi đến đi. Ở đó mì mì ở đi bằng ác uy ở đi u đó chung của cơ hội biểu lộ sau đó các gia đình này sẽ sẽ biểu lộ tuy nhiên nó thì cái gì tên vậy chỉ này là chuyện đó mới tiêu được được trên này bị tên mấy cái gì dòng này là cùng luôn quan quan lên này đấy bây giờ xin như vậy thì các mà tên giáo này bị thay mà tên được ác uy ở gì cả đấy mới hiểu đấy thay trong nhớ so với bây giờ sẽ biểu lộ tại đó đâu cô được ác uy ở đó biểu à mới chung của biểu bá đấy và chung số là ở bên này đấy tao bảo để ở đây mà xí đấy chứ, tao có gì về là nó. Thảo nhà đi à, ác ngô ác đáp chịu nhà ngô, phò nhau nào bỏ. Nó bên này đấy mà tiền bỏ tiền luôn, tiền mau luôn. Nó lấy cái gùi ra toa như này, chung đi vào giao toa đấy xong, ô, đồ đi hết, mất đi vũ hết. Ác ngô ác đáp chịu hà đấy bỏ. Nó, ở đây lúc ấy cô ấy bỏ mà cô ấy được mi cô nhà chung, cô ấy lâu nhà mấy đấy, chung một tí sau bà lúc cho nó. Nó, ở đây chung rồi là bà cô cho là đâu, đi cả rồi. Cú đồ cao mù bảo đảm bảo bé, cú đồ cao mù đấy mà nó đi cả nhà luôn nhà của bảo anh nó kiên nhà lột xù này này bỏ, nó mấy nhà phụ nhà nó lùm nhau, đấy bạn chẳng là của tin này miền này thì xe đã lùm nhà mà đấy nhà của nhà cái mấy chuyện nó, phải đó mà mấy cái gì này này chung mà với giàu to đấy lột xù này này bỏ, à của ara, à bảo anh đồng chung mà nó, ở đó của bảo xe bị đồng nhà so với tài đồng đồng số đó, khi mà vay mà bạn đi đâu bảo anh. Khi bạn nhận nhận vay mà ăn thua lại bả để bạn đi đâu nhận gì thì bảo áp sẽ bả, nhận nhận sáng ra ăn thua bị rồi tin nhận gì để lùi đi áp sẽ lùi lại bả lùi bỏ ra. Đã rồi các bạn mới nhớ cô lâu nay để lâu ngày nay nó ăn quen quen già nó, nhận nhận sáng ra chú ra bị rồi cô mặn mặn căng căng tin để lùi đi áp sẽ lùi lại bả lùi bỏ ra. Nó đi ra các nhà gì chơi chơi mà chơi chơi lùi nhau lắm, nhà đấy. Này đàn đàn mà lo anh nghe nó đấy, này đàn đàn mà lo đấy. Nó anh nhị chỉ thì cô phải thấu biết rồi anh nghe nó anh nhị chỉ kiến thì chỉ vậy đấy bà ria u bê hì thì ria bù mày ria đồ đàn này giàu nhà chỉ đó đấy bà tao đã vào đàn ngã vong lối xuống miếng miếng đẹp chỉ mà bị cô u bê hì thì tiền cái gia linh mày giàu linh mày đấy ta cả tụ anh nào cũng xem họ là miếng xóa bia tụ nó cô miếng miếng chưa ra biết rồi tin nhà xem lâu lại lâu tin nhà xí là biết rồi xí nó mà có mua thì cô phải qua này lấy mẹ, ở lối xuống lối xuống mà có mua rồi thì anh chị kinh lấy mẹ, anh chị kinh lối xuống tiền hả,
修行的担心的不顾的咬牙不红露出的那都到我当阿蒙出来洗的别骂别骂好了对吧阿里亚不顾的咬牙的不红糖那里我咬你没露那说别都好了那你看他这个来为彼得帮助王都地下世界几没说耶现在后来的卡塔呢困到后来卡塔我实实比较对几没说的是耶那路来的东路悄悄我呀去你我先参加嘛不想参加嘛那我过啊就连哪里比较所以这样比较先比较不如西门他们的说的也屁股的嘛对呀也不好了第二天第二天就要让我们的他说的要加我妈妈的地面是让地面也这么的弯弯零零的，我来中间也欧麻烦的。那别事情也得搞哇，我来得搞他妈路线都来，才要加也欧麻烦。好了，哎，你起码过着阿哥也一看嘛，把户选了，那阿杨哥为中路悄悄也搞那，你他的苦皮没破呢。哎，你路没有没皮啊？过着阿哥阿拉将我路还没，阿哥下也没破。哎，你阿哥过不路下没东西，绵绵就是阿的，可以把我也嘛本地多啊。绵绵就是比着年轻的路皮好路的。都他个旁边来着，年轻的留下来，这个哈着，过把过看到也没地面的，你啥子不？高门的不，木铺路是的，都看的不？你大家见面的说的，那大的不？这个俺们是，地有那些，那个那些东马古地的面的娘，我地的阿妈，边家西的，地娘西边家西的，路这个哪里阿妈不？大哥眼睛要光明路，没先铺先要看没说到，他说等一阵路，人边家西的不顾撇多有，多到谁家的不？喏。那绵绵就是比着年细度皮样老板说的那个，那年纪表现的是喏，年细度皮不对，你那乖乖老了没表不喏，对吧？开门娃呀嘛，绵绵就是老表的。大家一提这个呀，我家给妈外边洗澡没，你他叫么老绵说不呀？绵绵老表的老，天没水，天刚在洗的，他边没一路老表老了没呀？阿龙对那边绵说不呀？绵绵老表好了没呀？阿不龙说的。那困一个白金别心没出来，不就慢慢定来喽？那俺的路连边说边，你你路都没标，好啦，那绵绵没标嘞。那过了老些，我见到哪个都当出来，我好便宜嘞。这里的嘛，没有不的嘞，这里到要往到也没出来，应该也得苦巴嘞。那没有不的嘞，这里当出来巴嘞，你们想哪个标啦嘞？哎，你们要不得嘞？这里到要往到也没出来呢嘛，北部没你多阿么嘞？说了没说别？哎，这里嘛，但开边你话干得好滴，绵绵多也没了，开边你话啊，说得嘞，说嘞，都能够，都能够喏。过来的嘛，我见到开边话也嘛，本地多不完，绵绵阿头也没嘞，年轻的路都要撇哦，绵绵阿头也没。这六年子嘛，连着的这边对家的哪一些喏？哎。那路没有过九山，没出路线，你等着么咯？你这里我白偷哪里没？这咋这咋的？你这里我白偷哪嘛？没拉路线，你跟哪的？你这跟那路的要偏没的？喏，那路你这跟没出路线，人也不美，首先担心的人也不够多的，连拉呀摇呀撇的，对吧？喏，人都到我当阿公去了，别嘛比我比他低，连个压力没，他他连那不喏？人他那不够好来着，人的个意啊？到大半撇的，到大半撇的，现在不过的马来文年纪就是的不，而那年老年要多，哪里都没这个，阿没亚的不，那走路嘛都不留点，留点没地下他的，说到我到啥的嘛都没对亚的不不喏，老年阿不亚木西的等阿的不，特别比着松个边的，什么比比比，说到走路皮肤呗，乌的比着棉刷边不小边的，棉刷边。他的比如说也八个你有一月比如送给他吧那送给比比说比如说你好比吧哦都特别看的那种零码的年轻人的大的比如说那种那年说别的特别看他那不太好的那你看他那不够的呗人你要好给的看他那不能这边啊说都都没路就路下来他没有话的呀嘛都没事转进的不得路上面说别的不努力比较的路比如好他的嘞谁问他的呀看那乌巴尼达沃尤萨达尼迪，坦贝亚多迪杰玛达坦迪卡，瓦多迪纳提安德拉巴提亚比萨迪纳维斯迪的，不他妈干啥？那印尼亚表达的天下，我最多没对月里对月六片的比，对面的嘛尼亚天南嘛弯弯连的比，也是今年的卡瓦古天幺的比，天马一卡多卡多没西的不，
အဲ့ဒီနေရာမှာဒီကဒါလေးကိုဟောတာဒါကြတော့ဘယ်လိုပြောပြတော့ဥပန္နိတဝေယောဇာဒါနိတိတခါကြီးတဲ့သင်ဟာအခုချိန်မှာအရွယ်တွေလွန်ခဲ့ပြီတဲ့ဟာနော်ဘောရင်နောက်ဆုံးအရွယ်ရောက်နေပြီနုပြူတဲ့တမ္မာတဲ့အရွယ်တွေဘာပြောကုန်ခဲ့ပြီအရွယ်တွေလွန်ခဲ့ပြီတဲ့ဟာမလွန်သေးလေလွန်ရအောင်ပါပဲနော်လွန်ရတယ်ဆိုတော့လေကံကောင်းမှလွန်ရမှာနော်တချို့အရွယ်မလွန်ခင်သေးကြတာလည်းရှိတယ်ဟုတ်လားအေးဥပန္နိတဝေယောဇာဒါနိတိသင်ရဲ့အရွယ်ဟာလွန်ခဲ့ပြီတဲ့နောက်ဆုံးအရွယ်ရောက်နေပြီတံပရာတုတ်တိယမတ္တတန္တိကံယမတ္တတေမင်းရဲ့တန္တိကံထံကိုတံပရာတော့သင်ဟာတရွေ့ရွေ့နဲ့ချင်းကပ်နေရပြီတဲ့ဟောချောင်းဆရာကောင်းအောင်ပြောနိုင်တယ်နော်တေမင်းရဲ့တမန်တွေကသင်ကိုဝိုင်းဝိုင်းလည်နေပြီလို့မနေ့ကပြောခဲ့တဲ့ကာထာတွေကအလှုပ်ပါလားအခုကကျတော့ဘလို့ဖြစ်နေတော့တေမင်းတွေကိုသင်ဟာတရွေ့ရွေ့ချင်းကပ်နေရပြီတဲ့ယမတ္တတေမင်းရဲ့တန္တိကံအထံကိုတံပရာတုတ်တိပွားနေရတယ်ချင်းကပ်နေရတယ်ရောက်တော့မေတဲ့ဝါတော်တိနတ္တိအန္တရာနော်အန္တရာအချားသည်အန္တရာအချား၌ဝါတော့နားပြီးတော့နေရခြင်းဆိုတာနှက်တိမရှိဘူးတဲ့ဒီစကားလေးကတော့နည်းနည်းလေးရှင်းပြရလောက်တယ်နော်တင့်အတွက်နော်လန်းခုလက်အချားမှာနားပြီးတော့နေရတယ်ဆိုတာမျိုးမရှိဘူးတဲ့ဆိုကြပါစို့ဗဂတိခီးသွားတယ်ဆိုတာကမောလို့ရှိရင်နားလို့ရတယ်နော်ယောက်ျားနှိမအာခဏလောက်နားဦးမယ်ဆိုနားလို့ရတယ်နော်အချားကာလလေးမှာနားမယ်ဆိုရင်နားလို့ရတယ်အသေးကောင်မောင်းလည်းဖြစ်နေတော့ခဏနေသေးတော့မဲ့လူတယောက်ကိုတင်းရင်တရားကိုခဏဆိုင်မှာအုံးကျုံနားပါအောင်မယ်လို့လုပ်လို့မရဘူးဒါကိုပြောတာသူကနော်ခဏလေးနေပါအောင်လို့ဖွင့်တောင်းလို့မရဘူးနားနေခြင်းမရှိဘူးပေါ့နော်ဂျားကာလဆိုတာမရှိဘူးသေးပြီဆိုတော့ ਨੇ တန်းပြီးတော့ကန်စီမာယာဘဝတစ်ခုကိုရောက်ရမယ်ပေါ့အဲ့ဒီကြတော့မှကောင်းမြတ်တဲ့အမှုတွေကိုပြုပြီးတော့အများကြီးပြင်ဆင်ခြင်းမာသေးတယ်ဆိုလို့အချိန်မရဘူးပေါ့ဆိုလိုတာကနော်ဝါတော်တိနတိအန္တရာဂျာကာလမှာနားဖို့ဆိုတာမရှိဘူးဆိုတာတောက်လျှောက်ဒါတွေကဆက်ပြီးတော့ဖြစ်သွားမယ်ဆိုတဲ့အတိအပ္ပယ်ကိုပြောတာဟောဒီဥစ္စာကတော်တော်လေးနဲ့တယ်လို့အရင်ထင်ပါတယ်နော်ဒါကတေဂာနီအနေထားလေးကိုမှန်းကြည့်ပြီးတော့ဒီအတိအပ္ပယ်လေးတွေကိုနားထောင်မှပို့ပြီးတော့ပုံပေါ်မယ်ဟုတ်လားအရွယ်တွေကလွန်ခဲ့ပြီသင်မင်းတွေကိုတရွေ့ရွေ့နဲ့ချင်းကပ်နေရပြီဟုတ်လားဂျာထဲမှာနားဖို့ဆိုတာအချိန်မရှိဘူးဒလစကြီးဒီခီးကိုသွားနေရတယ်ဒါပေမဲ့တင့်ကိုကြည့်လိုက်တော့ရိတ်ခါရှိလားဆိုတော့မရှိဘူးတဲ့ပါတိယပိစတိနာဝိစတိအဲ့ဒါတော့ပြန်ပါလာတယ်ရိတ်ခါလည်းမရှိဘူးဒါကြောင့်ထပ်ပြီးတော့မြတ်စွာဘုရားတိုက်တွန်းတယ်သောကရောဟိဒီပမတ္တနောခိပံဝါယမပန္တိတောဘဝနိဒန္တမလောအနေကံတော့နပုဏ္ဏဇာတိစရံဥပိဟိတိကိုယ့်ရဲ့မိခိုးရာအားထားရာကျွန်းကိုလုပ်ပါမြန်မြန်ဆန်ဆန်အားထုတ်ပြီးတော့အသိဉာဏ်ရှိတဲ့လူတယောက်အမှန်သိတဲ့လူတယောက်ဖြစ်အောင်ကြိုးပမ်းပါဒါဆိုလို့ရှိရင်အညီအကျေးတွေကိုဖယ်ထုတ်ပြီးတော့အညီကင်းအညီအကျေးကင်းတဲ့လူတယောက်ဖြစ်လိမ့်မယ်အဲ့လိုအညီအကျေးကင်းမယ်ဆိုလို့ရှိရင်နပုဏ္ဏဇာတိစရံဥပိဟိတိဇာတိစရံနော်ပုဏ္ဏဆိုတပံပေါ့နော်ဇာတိစရံမွေးဖွားရတဲ့အဖြစ်ဥမင်းရတဲ့အဖြစ်ကိုနဥပိဟိတိဘယ်တော့မှသင်ရောက်မှာမဟုတ်ဘူးတဲ့အဲ့ဒါတော့ယန္တာဖြစ်အောင်ဟောတာလို့ဆိုတယ်တဲ့ဟောခုနကတော့ကသူကအညီအကျေးကင်းလို့အညီအကျေးမရှိဘူးဆိုရင်သင်ဟာအရိယာတို့ရဲ့ပျော်ရှင်ရာနောက်တော့ဝါဒ၅ပုံကိုရောက်လိမ့်မယ်လို့ပြောတာအခုအကြတော့တရားအညီကြီးကင်းသွားလို့ရှိရင်တပန်ဇာတိနော်ဥရရတယ်ဆိုတဲ့မွေးပွားရတယ်ဆိုတဲ့ဥရရတယ်ဆိုတဲ့ဇာတိစရာသဘောကိုတင်ထပ်ပြီးတော့ရောက်เสียအကြောင်းမရှိဘူးဆိုတာဘောအတန်စရာဇေယတခါတည်းပြတ်သွားမယ်ဆိုတဲ့အတိအပ္ပယ်ကိုပြောတာပေါ့နော်အဲ့တော့ဥရှင်တို့ဒီနေရာမှာပြောရင်တာကမြတ်စွာဘုရားရဲ့နော်စကားအတုံးနှုံးပေါ့နော်တလုံးချင်းစီကိုတည်တည်ချာချာစစ်စစ်ပေါက်ပေါက်လေးလာကြည့်မယ်ဆိုလို့ရှိရင်ဟောတကယ်ထိတ်လန့်စရာကောင်းတဲ့အခြေအနေကိုထိတ်လန့်တဲ့စိတ်ဖြစ်အောင်မြတ်စွာဘုရားဟောပြနိုင်တယ်ဆိုတာလေးပါပဲဟုတ်လားခုသုံးနှုံးသွားတာကချုံပြီးတော့ပြောမယ်ဆိုရင်တခါကြီးသေတော့မယ်တင့်တို့အခုကလည်းဘာမှရှိဘူးလို့ပြောလိုက်ဖို့ပါပဲဟုတ်လားသို့သောဒီကနေ့အနေထားလေးကိုအများကြီးပုံပေါ်အောင်ပြောတာပေါ့နော်အဲ့ဒီအခြေအနေလေးတွေကထိတ်လန့်မှုတန်ဝေကကိုရနိုင်စရာအကြောင်းရှိတယ်ပေါ့ဒါကြောင့်တတိယဂါထာလေးကိုအရှင်ကပြောခြင်းတယ်ဆိုတော့အဲ့ဒါကိုပြောတာဟုတ်လားအဲ့ဒါနဲ့အဲ့ဒီဂါထာလေးနှစ်ပုဒ်ကိုနောက်ဒုတိယနေ့မှာဆက်ပြီးတော့မြတ်စွာဘုရားဟောပြတော့တခါကြီးကအနာဂံဖြစ်တယ်တဲ့ဟောနောက်အနာဂံဆိုတော့ဒေါသလုံးဝမရှိတော့ဘူးကာမရာဂတွေပါတယ်မရှိတော့ဘူးနောက်ဘဝတဏ္ဏနည်းနည်းပဲကျန်တော့တယ်ပေါ့ဒါသိရင်ဂျမဖြစ်မှာပါအဲ့ဒီတခါကြီးကဟုတ်လားနောက်ဒါကဘယ်မှာပါတော့လို့ဆိုလို့ရှိရင်ဦးဇင်းတို့မလဝတ်ထဲမှာသူ့ကိုမတန်းတင်ထားတာအညီအကျေးဆိုတဲ့စကားလေးဒီကထားထဲမှာပါလို့မလဝတ်ထဲကိုထည့်ထားတာဟုတ်လားဒါကြောင့်ဦးဇင်းတို့ပြည်တော်ပေါင်းတော်အောင်တို့ဒီဓမ္မပဒပါဠိတော်မှာလာရှိတဲ့
နော်ဂါထာလေးတွေပါဠိကဗျာလေးတွေဟာနော်ဘဲစုံတောင်းစုံရှုတော့စုံကနေပြီးတော့မြတ်စွာဘုရားဟောတာနော်တွေ့ကြုံရတဲ့ဒီအခြေအနေအရရက်ကိုပဲအခြေခံအကြောင်းခံပြီးတော့ဟောတဲ့ဒေသနာဖြစ်တဲ့အတွက်ကြောင့်နော်ဒေသနာတွေကဟိုအယောင်မျိုးစုံနဲ့ပန်းပုံလိုဖြစ်နေတယ်ပေါ့အယောင်မျိုးစုံအနှံ့မျိုးစုံနော်ဟုတ်တယ်သူကအခြေခံအကြောင်းတရားမတူညီတာတွေကိုပဲအခြေခံပြီးတော့ဟောတဲ့ဒေသနာဖြစ်လို့ပေါ့ဟုတ်လားနောက်သောသောတုံးကဟောတဲ့ဒေသနာနဲ့ခုဟောတဲ့ဒေသနာနဲ့အဓိပ္ပာယ်ချင်းတူလားမတူနော်တန်ကားဖြစ်လာတဲ့တန်ကြီးဟာတန်ကိုပဲပြန်ပြီးတော့ဖြည့်ရှိတယ်လို့ကိုကဖြစ်လာတဲ့မကောင်းမှုကကိုကိုပဲပြန်ပြီးတော့ဒုက္ခပေးတယ်ဒါဖြစ်ရတဲ့အဝင်ကုန်ချက်ဖြစ်အောင်ဟောတာပေါ့နော်အခုကကြတော့ဒေဃာနိနေသားကိုရောက်နေတဲ့အသက်အရွယ်ကြီးရင်းတဲ့ပုဂ္ဂိုလ်ကိုဟောတဲ့ဒေသနာဖြစ်တဲ့အတွက်ကြောင့်နော်အချိန်လေးဆိုကခဏနေရင်တွေ့တော့မယ်ဘာမှပြင်ဆင်ထားတာလည်းမရှိဘူးဒါကြောင့်မြန်မြန်စူးစမ်းလိုက်ဒါသူ့အတွက်လိုအပ်တဲ့ထိရောက်တဲ့အရာကိုပြောထားတယ်လို့မဆိုနိုင်ဘူးလားဆိုနိုင်တယ်တရကအသက်ကြီးတဲ့လူတွေအတွက်လို့တည်အသေးပြောလို့တော့လည်းမရဘူးလို့အရင်ထင်တယ်နော်အောင်ဆုံးငယ်တဲ့လူတွေကကြိုးပြီးတော့တည်ထားမယ်ဆိုရင်ပိုတောင်းကောင်းသေးတယ်ဟောတော့ဒီအချိန်လေးဆိုကြီးကကိုလည်းပဲရောက်အောင်ပါမယ်လေဟုတ်လားစောစောစီးတွေကပို့ပြီးတော့တည်ထားတယ်ဆိုလို့ရှိရင်ဒါပို့ပြီးတော့ကိုယ့်အတွက်နော်အခွင့်အရေးပို့ပြီးတော့ရှိတာပေါ့နော်အဲ့တော့ဒီနေ့ဘာဘုလို့ဦးဇင်ကဒီဓမ္မပဒဂါထာလေးတွေကိုပြောခြင်းစိတ်ပေါ့အောင်ဆိုတော့အဲဓမ္မပဒဂါထာလေးတွေကိုဦးဇင်တို့ကိုနိုင်ကလည်းပဲအများကြီးသဘောကျတယ်ပေါ့ဒါကြောင့်မလို့ခန့်ငယ်ငယ်တုန်းကစပြီးတော့ဒီဓမ္မပဒဂါထာတွေကိုအများကြီးအလွတ်ရအောင်ကျက်ဖူးတယ်ပေါ့ဒီပြင်စာတဲ့ဒီဓမ္မပဒဂါထာတွေကိုပို့ပြီးတော့စိတ်ထဲကနှက်သက်တယ်ပေါ့အဲ့ဒါနေ့လေတုန်းကစာအုပ်တုပ်ကိုဖတ်လိုက်တော့အဲ့ဒီဓမ္မပဒအကြောင်းတွေကိုရေးထားတယ်ရေးထားတော့အော်တော်တော်အစဉ်လာကြီးတယ်ဒီဓမ္မပဒဂါထာတွေပါလားလို့အဲ့တော့ဒီတရားအထုတ်ကြတဲ့နောက်တရားဓမ္မတွေထဲမှာငရွယ်တဲ့လူတွေပါတယ်နော်အဲ့တော့အဲ့ဒီလူတွေအတွက်နည်းနည်းဟောခြင်းစိပောက်သွားတယ်ပေါ့ဒါလေးတွေကိုဆက်ပြီးတော့လေ့လာစေချင်တာပေါ့နော်အဲ့ဒီဓမ္မပဒနဲ့ပတ်သက်ပြီးတော့ဦးဇင်တို့ဟိုဘာသာတွေအသီးသီးပြန်ထားတာတွေရှိတယ်အများကြီးပြန်တာကဘာမှအများကြီးပြန်တယ်ပေါ့ဒီကျမ်းစာလေးကတရားဆိုလို့ရှိရင်ဘယ်လိုပြောတာတော့ဆိုရင်ဘယ်အချိန်မှပဲဖြစ်ဖြစ်ဒီစာအုပ်လေးကတည်တည်လေးတော့ဘာမှရှိရှိဝေးဟောထားတာလည်းမဟုတ်တူတူလေးတွေကြီးပဲဒါပေမဲ့ဘယ်အချိန်မှဖြစ်ဖြစ်လှမ်းကြည့်လိုက်ဒီစာအုပ်ကိုမျက်စိရှိရောက်နေတဲ့အပိုက်ကိုဖတ်လိုက်ဘာလို့မရွေးချယ်ပဲနဲ့တွေ့တဲ့အပိုက်ကိုဖတ်လိုက်ရင်ကိုပဲကို့အတွက်ဟိုရှုထောင့်တမျိုးမျိုးကနေပြီးတော့တော့အသိဉာဏ်ကိုရသေးတာတော့လကောင်းငြိမ်းအေးမှုကိုရသေးတာတော့လကောင်းဟုတ်လားအကျက်တည်မင်္ဂလာရှိဖို့တော့လကောင်းကောင်းတာတစ်ခုခုတော့ तू ကပေးဖို့ပေးမယ်အဲ့ဒါကိုပြောတာအဲ့ဒါကိုကိုကတကယ်လို့အစအဆုံးစနစ်တကျလေ့လာမယ်ဆိုရင်အော်ဘယ်ဟာလေးကတော့ငါနဲ့အရန်တိုက်ဆိုင်တယ်ဒါလေးကတော့ကောင်းလိုက်တာဟောအဲ့ဒါလိုမျိုးဖြစ်မယ်ဆိုရင်ဒါကိုအရကျက်ပြီးတော့မြန်ဆောင်းထားမယ်ဆိုရင်အများကြီးကျိုးရှိနိုင်တယ်ပေါ့နော်ဟောတခါတလေဦးစင်းကစဉ်းစားတာပေါ့နော်ဟောတချို့ရွတ်ကြတာဖတ်ကြတာတွေဝါသနာပါတာရှိတယ်အဲ့ဒါတွေမကောင်းဘူးလို့မဆိုလိုပါဘူးတချို့ရွတ်နေကြတာတွေကနားမလဲပဲနဲ့ရွတ်နေကြတာတွေရှိတယ်နော်ဒါတချို့ကြတော့လည်းပဲအစီအဝါဖြစ်တဲ့ဘေးကင်းတဲ့ရန်ကင်းတဲ့ဆိုတဲ့မျောမှန်းချက်လေးနဲ့ကြိုးကြတာကောင်းပါတယ်ကောင်းတဲ့အလုပ်ပါပဲဟုတ်လားသို့တော့ဒီလိုအနှစ်အသားရှိတာလေးတွေကိုရအောင်ကြက်ပြီးတော့စဉ်းစားဆင်ခြင်ဖို့ရွတ်ကြမယ်ဖတ်ကြမယ်ဆိုရင်ဒါကပို့ပြီးတော့အဓိပ္ပာယ်ရှိမယ်လို့ထင်တယ်ပေါ့နော်အချိန်ကုန်ရတာချင်းအတူတူဒါကပို့ပြီးတော့တန်ဖိုးပို့ကြည့်မယ်လို့ထင်တယ်ပေါ့ဟုတ်လားဟောဆိုသူကဒါနားလေပြီးတော့မှကြိုက်ပြီးတော့မှရွတ်မှာဘူးဟုတ်လားဩဦးဇင်းတို့ဣဒ္ဓနာဝကတံယုတ်ပါဠိတော်ထဲမှာ ਨੇ တူပါရဲ့ဝိဇာပိစယသင်္ခါရသင်္ခါရပိစယဝိညာဏအစရှိတဲ့ပရိစ္ဆသမုပ္ပါဒေသနာတော်ပေးတယ်လို့သိရနော်အဲ့ဒါကိုမြတ်စွာဘုရားကယဟန်တော်တစ်ပါးကယွတ်နေတာအဲ့ဒီဟာကိုယွတ်တာယွတ်တော့မြတ်စွာဘုရားချီးမွမ်းတာဟုတ်တယ်တဲ့ယွတ်ချင်လို့ရှိရင်အဲ့ဒါမျိုးယွတ်ရတယ်ပေါ့ဒါအလွန်အကျိုးစီးပွားနဲ့ဆက်ရှင်တယ်ပေါ့ပရိစ္ဆသမုပ္ပါဘာလို့မြတ်စွာဘုရားအဲ့ဒါကိုယွတ်ခိုင်းတယ်လဲရွှေဆိုရင်းနဲ့လေးနဲ့တဲ့အဓိပ္ပာယ်တွေကိုနားလည်ပြီးတော့ဘောဝတန်တရားကလွတ်မြောက်သည့်အထိကောင်းကျိုးချမ်းသာကိုရသွားစေနိုင်လို့တော့မြတ်စွာဘုရားအဲ့ဒီထဲမှာတိုက်တွန်းထားတဲ့နောက်အခြေအနေကိုအကဲခတ်ရတာကဘေးရကင်းဖို့ဆိုတဲ့ရည်ရွယ်ချက်လောက်နဲ့စီးပွားဖြစ်ထွန်းဖို့ဆိုတဲ့ရည်ရွယ်ချက်လောက်နဲ့ရွတ်ခိုင်းတာတော့လုံးဝမဟုတ်ဘူးဟုတ်လားဘဝရဲ့အကြောင်းခန္ဓာရဲ့အကြောင်းကိုမှတ်မှတ်ကန်ကန်နားလည်ပြီးတော့ဒီဆင်းရဲလာတဲ့အနေအထားနေပြီးလွတ်မြောက်ဖို့ဆိုတဲ့ရည်မှန်းချက်နဲ့လည်းရွတ်ခိုင်းတာပဲဟုတ်တယ်မဟုတ်လားအဲ့တော့အဲ့ဒီပရိသတ်ဘုရားဒေသနာတွေဆိုတော့ရရတဲ့လူများပါတယ်နော်အေးအခုဒီကာထာလေးတွေကြတော့တမျိုးတပါလားတော့ထူးခြားတဲ့သဘောစမ်းကြည့်တဲ့သဘောတချို့ကကြတော့လည်းပဲအမှုပညာဆန်းဆန်းလှလှပပလေးပြောတာလေးတွေလည်းရှိတယ်ပဲစုံတောင်းစုံကတော်တော်စိတ်ဝင်စားစရာကောင်းတယ်ပေါ့နော်အဲ့တော့ဒီဓမ္မပဒပါဠိတော်နဲ့ပတ်သက်ပြီးတော့အဲ့လိုလေးတွေ
No, Georgian low level Tikatali, who, Georgian table, no? Adaugian of Joyene, Tanai Piro, no? Ladigani, Jolai, Jamaya Baro, Tamavara, Bali, Malashi, Katali, to the same, Malawa, Malashi, Kata, Mavo, Downsim, Jolai, the Hola. The Gide, the Gaji, the Gaji, the Dua, now buying to Jolo Yan, Hola. ตางาผิดละเดตันจีอ่ะตันกูเว็บเปลี่ยนไปแล้วผิดซี้ดุโกอ่ะผิดละเดมะก้าวมัวกูเว็บเปลี่ยนไปแล้วทุกข์ไปเมย์สุดาก็รอจีตรงเหยดอเนาะไม่ยุยเสนาสินเนี่ยจะก้าวเนาะนี่อะตะบาเว็บเปียวๆญาติสวเปียเตียดีตนาฤาโกนนายะเดจ้าเดสุดาอะมยาจีสิกกูเอเจนต์ดีเดเนาะอติอเมียนตะမျိုး ตุดุชาชาไม่มีตันตมาဖြစ်บ่ซีเดถ้าจังเตียอัธุณีเนี่ยแหละเวอาเอ็นตะမျိုးชื่อเสียงไม่รู้ทีเนี่ยหุล่ะเอ้ถ้าจังเปิดตะบองตระบองโนติอัปปมาทะสุเรตริยะละกัยทาไปတော့ญัสวะพะยาสุมาทะเดอสุมาญาเนี่ยอญีเอาจริงๆจูกูอัธุไปတော့နောက်ဆုံးแม่ญญ์ปุญญ์ญ์ญ์นี่บังกูญ่ำบ่ปุ่นัยญาเดตุดาบองนี่ဖြစ်จะบาซีโลอุจินโดสันนาปุ่ไปတော့ดิกะนี่เปิดตะบองตระบองโนจูซาอัธุจายะตอฐานะตีละตมะริปัญญา ကုသိုလ်ကောင်းမှုအစွစွလို့ရယ်စွမ်းတတ်တည်ကြောင့်ဘုရားတပည့်တော်တို့သည်မဉ္ဇဉ်ပုညံမြင့်နိဗ္ဗာန်ကိုလျှင်မြန်ထုတ်ချောက်မျက်မှောက်ပြုပေးရစေကုန်သောဟုပတ္တနာအောင်စုပြုကြကုန်ရာတည်း